ကျွန်တော် မြင် ပါတယ် ကျွန်တော်တို့ အခု အပြစ် ခံ ရစဲ လောက် ရတဲ့ အခြေအနေက ကျွန်တော်တို့ ကလည်း တကယ် ပြော မယ် ဆိုရင် တော့ ကျွန်တော် 1027 operation လောက် တာ အရှင် ကောင်း နေ တဲ့ အခြေအနေ မှာ เนาะ ရုပ် ရဲ့ ရပ်တန် လိုက် ရတဲ့ เนาะ တရုပ် ရဲ့ PR ကြောင့် เนาะ တရုပ် ရဲ့ လမ်းညွန် ဂျာဝင် စိစက် မှု ကြောင့် ကျွန်တော် ဖိ လိုက် ရတော့ ကျွန်တော်တို့ လည်း တိတ် လက် မ ခံ တဲ့ အနေအထား တွေ ရှိ တယ် ဒီ စက စာ ဖက် က လည်း သူ လက် လွတ် ဆုံး ရှုံး လိုက် ရတဲ့ နေမြေ တွေ အခြေအနေ တွေ အများကြီး ကြောင့် သူ့ ဖက် မှာ လည်း ဒီ မကျေနပ် နိုင် တဲ့ အချက်လက် တွေ အများ ရှိ တာ ပေါ့ ဒါ ကြောင့် မို့ ကျွန်တော်တို့ ဒီ အပြစ် ခံ ရစဲ ဒီ ဇန်နဝါရီ 17 ရက် နေ့ ထိုး ပြီး တဲ့ နောက် ပိုင်း မှာ တော့ ချစ် ချင်း ကြီး တော့ အပြစ် ရက် သွား တာ မဟုတ် ဘဲ နဲ့ တက် ဖြည်း ဖြည်း လေး တော့ အရှင် ရှော့ သွား တာ ပေါ့ ကျွန်တော် ထင် တယ် ဥမာ ကျွန်တော်တို့ စီမှာ ဆိုရင် အခု ဆိုရင် တော့ ဒီ နောင် ချူ တို့ ကြောက် မဲ တို့ ဝင်ကျင် မှာ တော့ ကျွန်တော်တို့ ကို လက် နက် ကြီး နဲ့ အဲ့လို ဂျိုးကြ ဂျိုးကြ ပြစ် နေ တာ တွေ ရရှိ သေး တယ် မူဆယ် ဖက် မှာ ဆိုရင် တော့ ကျွန်တော်တို့ ကို လက် နက် ကြီး နဲ့ ပြစ် နေ တာ ရှိ သေး တယ် တခါ တလေ ဆိုရင် တော့ လေရင် နဲ့ အဲ့လို ဘုံ ကျဲ တာ ပြောရှိသေးတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တချို့နေတဲ့နေရာလဲကျွန်တော်တို့အသုံးဖက်တယ်မှာကဘူး KIA လဲနေတာဘူးเนาะ KIA လဲရှိတော့ကျွန်တော်တို့ကပြောတယ်ဆိုရင်တော့တို့ကကျွန်တော်တို့ကိုပြစ်တာမဟုတ်ဘူး KIA ကိုပြစ်တာပါကျွန်တော်တို့ကိုပြစ်တာမဟုတ်ဘူးတခြားဒီဒေတာခံ PDF တွေရှိနေတယ်အဲ့ PDF တွေကိုပြစ်တာပါဆိုတဲ့အကြောင်းပြချက်တွေဖြစ်နေတော့တခါတည်းတော့အပြစ်ရက်နိုင်တာမျိုးတော့မဟုတ်ဘူးပေါ့ဒါပေမဲ့ဒီနောက်ပိုင်းမှာတော့ကျွန်တော်ထင်တယ်အခုမတ်လအတွင်းထဲလဲရောက်လာပြီဆိုတော့ကျွန်တော်ကြားထဲမှာတော့ ကတော့ကျွန်တော်မြင်ပါတယ်ဒီနိုင်ငံရေးတုံးသက်သူတွေစီးရေးတုံးသက်သူတွေကျွမ်းကျင်တဲ့လူတွေတုံးသက်ချက်တဲ့ဟာတွေရောတချို့ကြတော့လဲလူထုပေါ့เนาะကျွန်တော်တို့ဒီတုံးလိုင်းရေးပေါ်မှာအမြင်အမျိုးမျိုးဟိုကွဲပြားပြီးတော့မှပြောတဲ့ဟာတွေဖြစ်နိုင်ပါတယ်เนาะဆိုတော့ကျွန်တော်ထင်တယ်ကျွန်တော်တို့အခု ဒီ 1027 operation ကမရက်သေးပါဘူးအခုတည်းဒီ 1027 operation ကရခိုင်ဘက်မှာတမျိုးပြီးတမျိုးသိမ်းတယ်တပ်စခန်းတွေတစ်ခုပြီးတစ်ခုသိမ်းနေပါတယ်ကျွန်တော် 1027 ထဲမှာပါနေတဲ့ကျွန်တော်တို့သုံးဖက်ကဒီအခုတနိုင်ငံလုံးနားလည်အောင်ပြောရမယ်ဆိုရင်ရှမ်းမြောက်ဒေတာပေါ့เนาะကိုကန့်ဒေတာနဲ့ကျွန်တော်တို့ဒေတာဒီနေရာတွေမှာပဲတိုက်ပွဲရက်နေတာဖြစ်ပါတယ်เนาะဒါကြောင့်မို့ 1027 ကမရက်သေးဘူးကျွန်တော်တို့သူအကောင့်ထဲပေါ်ဖို့ လူတဲ့နေရာအကောင့်တွေပေါ်လို့ရတဲ့နေရာတွေမှာသူဟိုပေါ်နေစေဖြစ်ပါတယ်เนาะဒါကြောင့်မို့ကျွန်တော်ဒါကလူထုတွေအမြင်မကွဲပြားစေချင်ဘူးအဲတုံးတက်တဲ့လူတော့အမျိုးမျိုးတုံးတက်ကြတာပေါ့ကျွန်တော်ထင်တယ်တချို့ကြတော့ကျွန်တော်တို့ကိုမုံမန်းလေးလို့နေပြီးတော့ဝင်သိမ်းတဲ့အဆင့် ठी အဲအဲ့လိုမျောလင်းလို့အားမလို့ကျွန်တော်တို့ကကျွန်တော်တို့ရဲ့အခက်အခဲကိုမသိတော့အားမလို့အားမရဖြစ်လို့အဲ့လိုတုံးတက်တာမျ
general do MDE a general do PSLF TNL ye EE ye di 1027 operation ko general account he phoe lai da ga di nwe u to lan ye yo tain na le na kai to lan EU ri ko general do ga tan lan do so lai da ga sit ana shin a mi phyu ye ko let twi cha cha saung ye lu ya de myo di ko di lu tain lu ya de tat sakhan di ko di lu tain lu ya de why lou yin phit de tain lu ya de general do ye a khu tain de u ma general di sa tain nong ga so yin သူများကကျွန်တော်တို့ကိုတော်တော်မှိုက်တဲ့လူတွေပဲအုပ်နေရန်ကိုကိုးကောင်းကိုအုပ်နေရန်နဲ့စောင့်နေတဲ့လူတွေကျွန်တော်တို့အယူအနှံတွေလို့အဲ့လိုဒီပြောတယ်เนาะပြောတာကတကယ်ကိုတော်လိုင်းကြီးတပါရှိတဲ့လူတွေကျွန်တော်တို့အဖွဲ့စည်းနာမည်တော့မပြောချင်ဘူးဒါပေမဲ့အခုကျွန်တော်တို့အခုတည်းကကျွန်တော်တို့ကထိန်းထားလို့ရတယ်ကျွန်တော်တို့တိုင်းထားတဲ့မြို့တွေမြို့တိုင်းထားတဲ့ရရတော့လည်းဘယ်နေ့ရတိုင်းနိုင်မလဲဘယ
ကျွန်တော်တို့ဒီနေ့ကျွန်တော်တို့စီမံခန့်ခွဲနေပြီးဥပမာပေါ့မူဆယ်နဲ့နန်းခန့်ဆိုရင်အကွာကြီးမူဆယ်မှာတရားဥပဒေစိုးမိုးကြီးလုံးဝမရှိเนาะကိုယ်ရရောင်းတဲ့လူတော်မှပြန်ပြီးဆွဲပြီးပတ်စံပေါင်းခံနေရတယ်အချိန်နေเนาะကျွန်တော်တို့နန်းခန့်ပြီးမှာဆိုရင်ကျွန်တော်တို့လောင်းကစားတွေလည်းမရှိဘူးမွေးစေးဝါးတွေလည်းအရန်ကင်းစင်နေပြီးကျွန်တော်ဒီလူစုတစ်ခုတည်းများတွေလည်းဘာမှမရှိတော့ကျွန်တော်တ
အဲ့ဒါကြောင့်မို့ကျွန်တော်မြင်တာကတော့ D1027 operation ပေါ်မှာမြင်တဲ့အမြင်တွေကတော့ဒီ
ဆက်ကစားရဲ့တောက်တိုင်းလေးဖြစ်လို့ကျွန်တော်တို့ကမနာလို့မရှုစိတ်တဲ့ပုံစံနဲ့အဝေဖန်သုံးတဲ့တိုင်းမျိုးဖြစ်နိုင်တယ်အဲတချို့ကျတော့တကယ်ကိုနွေဦးတော်လိုင်းစစ်အာဏာရှင်ကိုမုန်းတီးပြီးတော့မှစစ်အာဏာရှင်ကိုပြုတ်စေခြင်းတယ်အဲ့လိုပြုတ်စေခြင်းတော့ကျွန်တော်တို့ကကျွန်တော်ရဲ့အခက်အခဲကိုမမှန်းဆနိုင်မယ်နဲ့เนาะကျွန်တော်ကရုပ်တရက်ဒီလို အပြစ်ခိုက်ရက်လိုက်ရတဲ့အနေအထားဖြစ်တော့အားမလို့အားမရဖြစ်တော့ကျွန်တော်ထင်တယ်အဲဒီလိုမျိုးဝေဖန်သုံးတတ်တာမျိုးလည်းဖြစ်နိုင်ပါတယ်เนาะဒါကဖြစ်လက်ဖြစ်တင်ပါတယ် Okay ပါကျွန်တော်တို့ဒီအပြစ်ခက်ရစရေးဆွေးနေတော့ပထမကြိမ်ဒုတိယကြိမ်တတိယကြိမ်အဲပါတဲ့အကြိမ်နဲ့သတိရကြိမ်ပေါ့အဲဆိုတော့ကျွန်တော်တို့ကြားထဲမှာဆွေးနေညီနိုင်မှုတွေကျွန်တော်ရှိပါတယ်အဲဒါပေမဲ့ဆွေးနေညီနိုင်မှုတွေကအမြင်သဘောထားမတူနိုင်တဲ့အပေါ်မှာเนาะအဲကျွန်တော်တို့သဘောထားကွဲလဲမှုတွေရှိနေတော့ ခဏပြောသလိုကျွန်တော်လမ်းမဆက်တွေပြန်ပွင့်ဖို့ဟိုကျွန်တော်တဘောတွေချက်တွေမရနိုင်သေးဘူးအဲကျွန်တော်ထင်တယ်အဲတေချာတယ်ကျွန်တော်တို့ဒီအခုကျွန်တော်ဆွေးနွေးပွဲတွေကနီလန်းနေရှာပြီးတော့မှကျွန်တော်လည်း၅ကြိမ်မြောက်၆ကြိမ်မြောက်အဲ့လိုအခြေအနေဖြစ်လာပြီဆိုရင်တော့ဒီလမ်းမဆက်တွေပြန်ပွင့်လာလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ကျွန်တော်အနေနဲ့လည်းအထူးကြိုးပမ်းဆောင်ရွက်နေပါတယ်เนาะကျ
ဒီလမ်းကြောင်းတွေပွင့်သွားနိုင်ဖို့တော့လူထုအကျိုးကိုကျွန်တော်မျှော်ပြီးတော့မှကျွန်တော်လည်းကြိုးပမ်းဆောင်ရွက်နေပါတယ်။ ဟုတ်ကဲ့ပါကျွန်တော်တို့နောက်တစ်ချိန်မေလဒုတိယပတ်နဲ့တတိယပတ်ဝင်ကျင်လောက်မှာကျွန်တော်ပြန်တွေ့ဖို့ကျွန်တော်တို့ဟိုပြင်ဆင်ထားပါတယ်ချိန်ဆိုထားပါတယ်တခြားကိစ္စတွေလည်းပါပါတယ်လမ်းပန်းကျွန်တော်ထင်လမ်းပန်းဆက်တွေကြီးကိစ္စကနံပါတ်1ဖြစ်ပါလိမ့်မယ်အဲ့ဒီကိစ္စက မြန်မာနိုင်ငံမှာရှိတဲ့တိုင်းလားပြည်လူလူထုအားလုံးเนาะကျွန်တော်တို့ဒီ generation ဇက်ကเนาะကျွန်တော်တို့ဒီကျွန်တော်အခုဒီမျိုးကျွန်တော်မျိုးဆက်เนาะ generation အဲကျွန်တော်ဒီ102 operation လုပ်တယ်ဆိုတာကကျွန်တော်အဖွဲ့စီကိုကန့်အဖွဲ့စီကျွန်တော်တို့ကဆင့်အားတွေတောင့်တင်းလို့เนาะလက်နက်တွေအကုန်လုံးခင်းပြီးလက်နက်တွေအရှင်းဒီစကားဆာနဲ့ရှင်းတဲ့လက်နက်တွေရှိပြီးတော့မှကျွန်တော်တို့က operation လုပ်တာမဟုတ်ဘူးအဲကျွန်တော်တို့ဘျူဟာတွေညံ300မဲ့နေရာတွေကျွန်တော်တို့ရဲ့ရဲရင်တပ်တိရှိမှုကျွန်တော်တို့ကဒီဟာဒီစကားဆာဒီရုပ်မှာရက်ဆက်ကြမ်းကြုတ်တဲ့ဒီအစစ်အာ
မြို့တွေတက်တွေတိမ့်ယုံမှာတပါတခြားဘာမှမရှိဘူးညှိနှိုင်းလို့မှမရတာအဲ့တော့ကျွန်တော်တို့ကရှိတဲ့အားနဲ့ကျွန်တော်ပြူဟန်နဲ့ကျွန်တော်စီမံဆောင်ရွက်ရတာဖြစ်ပါတယ်เนาะဒါကြောင့်မို့အဲ့လိုဆောင်ရွက်ရင်လည်းဖြစ်နိုင်တယ်ဆိုတာကျွန်တော်လက်တွေ့ပြနေတာဖြစ်ပါတယ်ဒါကြောင့်မို့ဟိုကြံတဲ့တခြားအခုဆိုရင်လည်းကျွန်တော်ထင်တာကချင်းဘက်မှာလည်းတိုက်ပွဲတွေအရင်အားကောင်းနေပြီကရင်ဘက်မှာလည်းတိုက်ပွဲအားကောင်းနေပြီကရနီဘက်မှာလည်းအားကောင်းနေပြီကြံတဲ့ဒီနယူးတော်လိုင်းထဲမှာပေါက်ဖွားလာတဲ့ PDF အဖွဲ့အစည်းတွေလူငယ်တွေလည်းအများကြီးရှိတော့ကျွန်တော်ထင်တယ်အားလုံးကအဲ့လိုစစ်ကောင်စီကသူကြိုက်တယ်လို့လုပ်ပေမဲ့လည်းကျွန်တော်ထင်တယ်ကျွန်တော်တို့အကုန်လုံးလည်းကိုကြိုက်တာကိုယုံကြည်တဲ့ဟာကအာဏာရှင်ပြုတ်ကြရေးဆိုတော့ကျွန်တော်ထင်တယ်ကျွန်တော်တို့တတ်သိရှိရှိရဲရဲဝဝကိုလှုပ်ရမယ့်အလုပ်တွေကိုကနာအတိုင်းအတီးတီးပေါ့နော်လက်နဲ့ကင်ဖို့လိုအပ်တယ်ဆိုရင်လည်းလက်နဲ့ကင်ပြီးဘလို့တကယ်တော်လိုင်းရမလဲအဲကြံတဲ့အတော်လိုင်းရေးကိုအထောက်ကူပေးမဲ့အစိတ်ပိုင်းတွေလည်းအားလုံးဟိုတတိရှိရှိဝိုင်းလောက်ကြဖို့လိုတယ်လို့ကျွန်တော်မြင်ပါတယ်နော်အဲ့လိုမှမဟုတ်ဘူးဆိုရင်ကျွန်တော်တို့အချိန်တွေပို့ပြီးကြာမယ်ကျွန်တော်တို့ဒီတစ်ချက်ပို့နင်းနာမှုတွေပဲရှိလိမ့်မယ်အဲဒီစစ်အာဏာရှင်တည်နေတွေ့တော့ကျွန်တော်တို့မှာအသက်ရှူဟိုတိုးတက်နိုင်စရာအကြောင်းတော့အသက်ရှူနိုင်စရာအကြောင်းတော့ဘာမှမရှိဘူးလို့ကျွန်တော်မြင်တယ်ခေတ္တယာယီခဏချောင်းလာပဲရှိနေတယ်ကျွန်တော်တို့ဘွားတွေဒီထက်ဆုံးဆုံးမြုပ်သွားလိမ့်မယ်ဒါကြောင့်မို့အဲ့လိုအဖြစ်မခံနိုင်ပဲလှုပ်ဖို့ဆိုရင်တော့ကျွန်တော်ထင်တယ်ကျွန်တော်တို့ဟိုစုစုစီစီညင်ညင်ညွတ်နဲ့လက်တွေ့ကြတဲ့တော်လန်ကြီးလက်တွေ့ကြတဲ့ဒီအခုဟိုကျွန်တော်ရှောက်နေတဲ့လမ်းကိုဟိုတတိရှိရှိအကောင်နဲ့ပေါ်ကြဖို့လိုတယ်အဲ့လိုပေါ်မယ်ဆိုရင်နီလန်းရှိတယ်မိတ်ဆွေတွေရှိတယ်မဖြစ်နိုင်ရှာအကြောင်းဘာမှမဖြစ်ဘူးဒီအချိန်မှာကစကားစစ်တတ်တွေကသူ့ရဲ့တက်ထဲမှာကိုယ်တိုင်ကစိတ်တတ်တွေပြက်ပြားပြီးတော့မှနော်ဟောကျွန်တော်တို့နည်းနည်းလေးတွန်းလိုက်တယ်လဲနိုင်မဲ့အနေထားကျွန်တော်တို့အားစိုက်တွန်းလိုက်တယ်နဲ့လဲနိုင်မဲ့အနေထားဖြစ်နေပြီလက်တွေလည်းပြနေတယ်နော်ကရင်စစ်နယ်မှာရောကချင်စစ်နယ်တွေမှာရောကရင်နီစစ်နယ်တွေမှာဒါကြောင့်မို့ကျွန်တော်တို့အကုန်လုံးဝိုင်းပြီးတော့မှစူပေါင်းလှုပ်ဆောင်ကြပြီဆိုရင်တော့ခဏတော့စိတ်ပြက်တဲ့ဟာဒီ
အခင်းချင်းနေကျွန်တော်အကုန်လုံးကြော်လွားနိုင်မယ်လို့ကျွန်တော်မြင်ပါတယ်အဲ့လိုလောက်ကြဖို့လည်းကျွန်တော်တိုက်တွန်းပါတယ်